နေပြည်တော်ကောင်စီနေမြေအတွင်းမှာမိုးစပါးဧက9000အပါဝင်တင်းနယ်ဆောင်ဧက9500ကျော်ရေနှင်းမြုပ်ခဲ့တယ်လို့သိရပါဗျ။နေပြည်တော်ကောင်စီနေမြေအတွင်းမှာရှိတဲ့မြို့နယ်တွေမှာတောင်သူတွေအရန်တင့်ပြန်လည်စိုက်ပျိုးနိုင်ကြစေဖို့စပါးပျိုးထောင်ခြင်းလုပ်ငန်းတွေကိုစီမံဆောင်ရွက်ထားတယ်လို့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးမင်းနောင်ကပြောပါရယ်။စက်တမလအတွင်းထူးခဲ့တဲ့မိုးရွာသွန်းခဲ့မှုတွေကြောင့်နေပြည်တော်ကောင်စီနေမြေအတွင်းတောင်ကျချောင်းရီ၊မြောင်းရီ၊ကွင်းရီတွေပြေရှံပြီးရေကြီးရေရှမ်းတာတွေဖြစ်ပေါ်ခဲ့တာကြောင့်မိုးစွားနဲ့တီးနှံဆိုင်ကွင်းတွေရေကြီးနစ်မြုပ်ပြီးပျက်စီးဆုံးရှုံးမှုကြုံတွေ့ခဲ့ရကြောင်းပျက်စီးသွားတဲ့စပားကင်းတွေအနေနဲ့ဆေးရီတောက်ဧရိယာမှာပါဝင်ပါကတက်နိုင်သမျှပြန်လည်စိုက်ပျိုးကြဖို့တိုက်တွန်းလိုကြောင်းတောင်သူတွေအရန်အသင့်ပြန်လည်စိုက်ပျိုးနိုင်ဖို့ဝင်ကြီးဌာနအနေနဲ့နေပြည်တော်ကောင်စီနေမြေအတွင်းမှာရှိတဲ့မြို့နယ်တွေမှာစပားပျိုးထောင်ခြင်းလုပ်ငန်းတွေကိုစီမံဆောင်ရွက်ထားရှိပြီးဖြစ်ကြောင်းစဘာပြန်လဲစိုက်ပျိုးလိုခြင်းမရှိတဲ့တောင်သူတွေအနေနဲ့တခြားသီးနှံတွေစိုက်ပျိုးလိုပါကမျိုးလိုအပ်ချက်ထုံရက်ရေးလိုအပ်ချက်တွေကိုသက်ဆိုင်ရာစိုက်ပျိုးရေးယုံတွေစက်မှုလေရာယုံတွေနဲ့ဆက်သွယ်ဆောင်ရွက်နိုင်ကြောင်းရေကြီးနှမြုပ်မှုကြောင့်ထိခိုက်စဘာကင်းတွေကိုပြန်လဲကုစားဖို့လိုအပ်တဲ့နှီးစနစ်တွေကိုတောင်သူတွေမျက်မြင်လက်တွေ့သိရှိသွားဖို့လက်တွေ့ဆောင်ရွက်နိုင်ကြစေဖို့ရည်ရွယ်ပြီးစူပေါင်းလှုံ့ဆော်မှုအတွင်နဲ့ကွင်းသရုပ်ပြပွဲကျင်းပခဲ့တာဖြစ်ကြောင်းပြောပါရယ်နေပြည်တော်ကောင်စီနယ်မြေအတွင်းမှာမိုးစွားဧက9000အပါဝင်တင်းနယ်ဆောင်ဧက9500ကျော်ရေနှင်းမြုပ်ခဲ့ပြီးစက်တဘာ21ရက်အထိမိုးစွားဧက4200ကျော်ရေပြန်ပေါ်လာတဲ့အနက်ဧက3000ကျော်ထိခိုက်ပြီးဧက2000ကျော်ပျက်စီးသွားကြောင်းပျက်စီးသွားခြင်းမရှိဘဲထိခိုက်ရုံသာထိခိုက်ခဲ့တဲ့စပားကင်းတွေအထွတ်အမြတ်ယုံနေမသွားစေဖို့အတွက်အချိန်မီပြန်လည်ကုစားခြင်းလုပ်ငန်းတွေကိုတောင်သူတွေစနစ်တကျလိုင်းနာဆောင်ရွက်နိုင်စေဖို့အခုလိုသရုပ်ပြဆောင်ရွက်ပေးတာဖြစ်တယ်လို့သိရပါဗျ။